ဟိုနေဟာလာကေကွာတဲ့တော့ဝါဒရသမားဒီနေညာဤလောက်ကတချီလူသားနာခိခတို့ခိချီလူနီနီထိသာယောကညာတက်ကဆောင်းနေလာနာဒီနီတက်ပြတက်ကဆောင်းကိုတောင်းဝဲတာလူထိနာတက်ထိနေသူကေသူကေလူနာခေါပလို့ပြာစီကလိုမအားတော့အတူကြီးဘာခေါ်နာလူတော်ဝတ်စပ်လက်ဘာခေပဒေကွီသန်တက်ကဆောင်းဖလတ်ခါနာခိခတ်ခါနေတော့နော်ကဲလော်လီနေသူတက်ဖစ်ဆောဦးတော်နာဟောခေါ်လော်သောနာအခေါ်နာကာလေတော်တာဝတ်တလီတဖာလေကိရနေဝဲပါတခါဆော့ပါဖလာခါနာတခါခါနေမဆေယုတပါနေစေပြာဝဲလက်ခီပေါ်ရခောဘာနာကျွန်တော်ကစေအပွေလောအခုနေနာပါလေအစေဖိုလကကောဆတ်ဖာတနောနေပတူကရာအသာနာတခါဆော့ပါဖလာခါရကောဘူတဒူတဒူသီတဆီဆိုတဆိုယင်နာမောဆိုရိုနေဘပလက်ကွေတလောအပလက်ဝလကောအတော်လူမီဝရအစုတ်တတ်တဲ့ဘလတ်ကစပါဖလာနာတချို့လေတကယ်လို့နော်တကယ်လို့နေနာဝရခဲနီယောကောတူလေတပ်ပပလီတဝဲကောရဲနာတနောတရီကောဆာဟောကောဘူနာအပူကွေအပေါ်နာစာရဖဲတလာဤလာအောက်ကသန်းနွေးတနွေးအစကတော့နာမိလပြောဒီကကအတူကလိုဟဲမအားတော့အတူရိပါဖဲတကဲ့နာဟောကောပြောဒီခော့ကလေးသူရိခမယာယဟုတာအသူရိပူနာအခေါ်နာဒူတဝတ်ဆပ်ဖလက်အပူနေနာပတ်တော်ဖုံးဘပ်လီဘပ်ပူတာတော့ဘခေအိုဂဒူအသာတာကြီးတနောတရပမမူပါဒစီဝဲဒီစီဝဲရနေလာနာပယောဒီကောကာဟေမအားတော့အသူကလိုအီနာမေဒီဇိုကဟေကေဒိုစိုနိကေဝဲလေအသူကလတာလာတက်ကလေဒါဒီဇိုလကဟေထောဆောဒလေအသူစေကောအဂိနာတနောဒရီကောဆာဘွာကတောတပ်ပဒိုစောတီဝါစီဝဲဒီအီနီလာနာအဝတ်သိနေနာဒော်ရမီနေဟေထောဝဲဒီဇိုအဝတ်သိကဟေဒိုစိုဝဲဟောကဝမောနောနာဒေါခိခာခိကရခခောနေနာဝသေကပါဆောတလေအသူတခါနာဒီကလိုခိကလိုလဲဟဲထောဝဲနေနာကပါဆောတလေဝဲအသူဒေါနာသေဒေါနာအသူဒေါသေဒေါနာသူကလမောနာတာလဲတာလဲနိအခိုးနေတာလက်တနိအခိုးနေနာဝသေတစာထောအခော့ခါဒီဘာနာဖဲဝသေဟာထောတာကလနိဘာတကတလို့တာဘောရာအခိုးတော့တခါလို့တကယ်တော့ဝရနေလောနာအခိုးနေအဝသေးအိုးဝပတ်ဆဝေဖဲခမယာခေါကလစ်သူရေယေခူတအသူကလဘူနေလောနာဖဲဘူကလောက်ကနေသောနေနာတကယ်ပလောသောနာသဘောပမာဝေလာတခိုးလို့တလို့ခိုးလို့ကွတာရတာကလဆော့ကတော့နေသူကကဘောယူဟက်တေလောမီပူဖဲနေဝေလောက်ခင်းနေနာဆွေအရာရာအသူကြီးဘာအခိုးနာလူတော်ဝတ်ဆပ်ဖလက်ဒီအမေဝရာတကယ်ဆက်ပလောနာတကယ်လခေါ်ရတာပလောသောတော်ဝသီတဖာကမ္လခုရှိယေမလာကညာနဘခေဗဒိအတာစုတလောလေတာလောတဒတိခီကွာခီတလောလေအဝသီဥဒဒသီဝအလောခိနေကောဆာလောကဘောပကတူဝဘမှုမရစီဝတောတင်ညာပနေလောနာဒီနေ့တော့ခေါပလောလေဘယောသူဟေမအာရတိဝိပါတိအခုနောကမ္လလေဩဟောကဘောဖဲနေသီတဖာအာဒတကိနေဘွာဘခေဗဒိအတာဒီအမေပွားသာပွားနာပူဒီပသတော့ပွားပုံမှုပုံမတဲ့တဖာအနေလောရမိမေလေပအိုတေလေဒူတော်ဘုရဖာနဲ့ခေါ်နေမိမေလေပွားပုခွာလေအရိဒုတေတဖာလောကင်းနေဘုဒ္ဓဆောတိဝစီအရဝရနေလောရဒေါက်တာခေါ်နေမိလေဘာခေပဒေအိုဂဒူအသာစုထီခီကွာခီတလောတက်ကလေဒီယာဇွန်အခုနောဘကွာဆမေဝရဒေါနာတာခို့ဒူတလောပွဲနာကစီကသောတာလေကောဒေါနာတာအော်တာအော်တာလူဘာအိုဝဲအဖောက်ခေါ်တော့လောကဘာမှမတာတကပါဝုကလက်ဆာရက်လေဆော့ထွဲမာဆာဝဲအိုဝဲကနေတင်ရပါနေလောနာစာရလသူမဆောရဟိနီဆူရဆောရောက်မဝဲလောက်ခီနေစာရပလီတဝကောရဲပူရကမ္လဲပခေမဟာပလောနောရနောတော့ခလာအိုရာတကလောတကလာခီကထိုခီရလူချီခွိကဒေါ်အကလာနေတခီခွိမလာကြရနေမြန်နယ်ပနောတရီတနောတရီခေါ်ဆာဝါလောက်မွေဖုံးတင်ဖာနေပလီတဝကောရဲကိုရတပ်ပဖလာပူစင်ညာပါနေလောနာ
la sekili la wa pana gane na wa khe mya phot chya yi bana pa o to lo na yi bana ya de sekili ha ko ne ta di o ma na da ta di o ra ta di ko sa ne mya ta ne o ra ha le sekili lo wa kha na ta ma pds de de la ar che na ta ma le wa ta pe la ke ni bana o le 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 kha pya cha le le ba ma na ane cha na ko re kha sekili na gane ta di ta ja o ma na ta no na de la sekili ne ta ma ta ko ra la mo so ro ke ra se ja ni ja ba na ni kwa taka sapa la yaka la tari taya umo na da jika seta da le povera suki khuna suki khune baka le kleha gona kleha gona jita di taya kera jima na ka le ka keseo ka le tato kura li mnita ka dire fane ba uptu zana te ora bora kinyoko sepe mia udi de kodre na petron no kesa da ko le klen lo limona wada dira tu mo sur as tu klo da wada ganya ta bla tu milo tu pa pote ta ba ser na tu ta pesa ora khora do mu ko ne stu wa a khona ka kle de pa ha ko lo so mo na ko lo so ko lo po ya na kle ha wa ja na ho ne na ka de pa re khan a so re chili na ta le le wa ki wa de ni ba ne te nya ba ne la na le bo we la ju na ki chi ya to kha ne ki kiji ya zona sala la jula kiji ya zona de le de ni ya ma de ni ya la ga de chi ne la kiji ya a so kiji de chi ble li mana pe mya ba le ke la li na pe mya wo de de ko ja te ta pu ta li le ba pa ku le ma ga cha te pa ma na de ko ja ta pu li na ge ni he tha wa de ni ba na de ta pu ta li le o le ko ja da ba ka tu sho la zu bu ku mo la mya le pa a de ba ge le ne na ka ti tha ra so chi ble li mana kane ra kati thora talo phi ra tonno so dokhol pa ne ua akho la ka thola ble na na kan ar ke le ora akilo ro pa ra me akilo ro pa ne di ta kota li di la si klasi o ye bana me me ra pa me ta pa pu ran de ta ju khai de bana ma la bana ko de pu nya pho len ta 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 le po le ta ro se bana nya ta ne ju di ha ti ta ta le chi lo di ne ne pu lo ke ra nya i le na ya no ta ta le baja ahora le cuadrique la limona le carne aquí la para pleo ahora que estaba limona tal ni mira le te ahora cuadrina cuadre cuadre ahora ya gona o botena ahora mia budina mia budina ni na tenga ni na to wa yo atena drajona tal hacer pan ni carne o era carne la thola blema na ubtu khata dala te phane la na te kare wala bupila ga kho tho na phe yang gau na so he abo te ra ko dre we a besa dala te phane na de bo wala dilo tu mo so ra tu klo ra bo ra de na tu pla tu mi lo tu pa po te pa besa na ta di ke ra wala na mi ja ne ne on se ya tu klo ne ki re le le wala am na tu klo ne ngu ko ne ta di ke ra wala da si ne na bu te ku ne apu de win ya leta masale ora la shuru pane siura suri khurena tam sa ba plane da siur ban kholida odiana chane to ne na kale akki akila ge na heto ge na para plele not pare bana kale heto ne para pleta wa kale ge ne kila bana ra klen ne wor bu mala to ko klen bana thuk le bana ba le pa de to ko klen le ko le che utara le ora chodi ge sar bana nagen le phi ni kle hone na da ka ka kle ha go na to blone ko lo so ka che bu ma ka che bu ja ne ka fa do le ne ba lo ti li ka fo na ne fo wi na ge ne a ka pi mi a ne ko bu na man pe na ba na ka na na mi lo ba na ja na fo ne ta lo phi o na ni na ma na ni na o ra te ga ni na ra ma na da da jo ra ta lo se ro pha ne ka ne u bu tu ta phi ne a wa ra ওরে টালো হইনি মানা জানে তো নে টাকোটা খানে ও মানা টাকোটা লিলে বা কুগলে মা কালে বা ছলালে কবিয়াগে ওলে কবিয়ার বাচারা ওরা লিতে পাগে না জানা তো নে টাকোটা লিনা পুকে ঠড় না টুকলে বানা ওরা বাকাচটে পানে কচ খলে নে বাস্তু ঠড় লিনে আর কে লে কবিয়া ঠড় লিজে না আমারে দিজলে মেটার টুলে নে পড়ি লে ওরা কাফু কাফে না বা ও ডলে কবিয়া কাফে জে না কোলে রিস গ্লানে ডব্লনে tikracha bo se ta mana dan khon kho yam da ne pasu a na ko de le pne wa se na pasu le ko pye pne wa na ko pne wa na ma sa le
အပွေကပကြမနော်အဖို့ဖာတော့ပုံနေမှာနပွေနေပပအားတက်ချီမနော်မမကတော့တက်ဘူးနေတော့ပုံချီနေနေခေါ်ချက်နေတော့မချီရပါလေတက်လာနေအကျန်နဲ့တော့နေထားဘောရလေးနေပါသူဘကူလေမကရဘကီကောပြတော့လေချက်လက်ကောချက်တဲ့နကောချက်တဲ့ကတော့ထပ်လို့ချက်လက်နေပါနော်ဒါခါနေတကောတကဲဥရလေးလေးကြီးတလဲခါနော်ဒီဘာကြီးတလဲခါနေကြတဲ့ပြပါကျနော်ရက်စောက်ခါနေပို့ပွဲတော့နေတဲ့ပါလေအာဘတ်ဖဲလို့သာတကူလေမကကြီးနေတာဘာကကြီးတော့ခါနေလုပ်ဘူးတော့တောက်ခေသောလေးမနော်ကြီးတဲ့ပါအမရင်းညာနေထင်းစိတ်ဝင်စားမနော်တော်လို့ရတယ်တော်ရာကြည့်ရတော့ပါနဲ့ကြည့်ပြောနေအော်ရာအပွေလောက်ခေါ်တယ်အော်ဒယ်လေးကီးဘုတ်ကိုပါနေတာကျွန်တော်ခေါ်နေပါလက်လို့လက်စလေးကောချတဲ့ဖာနေအော်ရာပတူရသားမနတနော်မှာမခက်လာပါလားဘောရာပဲကောချတဲ့ကောပြောဆိုပါလက်လို့လက်စတဲ့ဖာနေဖတ်တင်ရနေအပေါ့စေးမှာကြည့်အလူပွေအော်ရာနဲ့ကြည့်ရတော့ပါနဲ့ကြည့်ပြောနေကီးဘုတ်ကိုပါရတာအပွေလောက်တော့တရနေနာမဟာဒီနေနေမဟာဒီနေဝါတော့ပခုကြီးလေခိပောင်းမှာတင်ရတာအရောရခိုပါရနာဒါဆရာပြေတော့လောက်ကလောက်ကတော့ကိုနွေးမနာစေးနေပွေလောက်ကနေဘာသာတနာကိနေဖိနေခနဲ့ကြည့်ရတော့ဘာနဲ့ဝါပေါ်ရချီတင်နာတော့ပေါ်ရချီထော်ရတော့ပေါ်ရချီတော့ပခုကြီးထော့ထော့ကိုခွေတော့ဒီလိုပဲတနင်္ညာလောက်ကတော့ဝါတော့လည်းတင်နာခင်းနွေးမနာခင်းနေတော့ဘာဖက်တင်နင်ညာနေတော့ဝါခိပောင်းခိုပါနာဒါမိမိလေကြည့်ပြေတော့တကလောက်နေနာနမင်းလေလေအနေနဲ့ငနေနေကြည့်ရလူဘခေါ်ချီလာအခွန်မြေနမင်းလေလေကြည့်ပြောရကြည့်ပြောတော့ကလောနေမိမိလေးနဲ့လေနကြည့်ရနမင်းလေကြည့်ပြောနေကလေးတို့မြေတော့ကပလီရပေါ့ရမလားနာရပေါ့နေလေမဟာဒနီလေးတဲပဲနေဒါကြည့်ရပွေလောညာပါခေါ်ရပန်ကူလေမကာဒီပန်နေတော့ကဲလာဘဝတဲနာဒါလောညာတနီနလေညာရရမနာဖဲမဟာလောက်ကတကုတ်နေနေအိုတော့ပေါ့ရချီရပေါ့ချီထော်ပေါ့ခီထော်ဝတဲ့ဒီလေဒီနေရာဝခီပေါ့ခေါ်ပါနာကတော့ခင်မကြီးနေနေတာကလော်ရီယာမင်းလော်ဒီဒီလော်ဒီဟိုကေတဘာနော်တဘာနေခိုင်းနေခီးပေါ့နော်ဘောနေတဘာနေထော်တော့ဆပ်ပေါ်လူပေါ်ရပေါ့နော်တဘာနေဒီလူတမဲလော်ရီအော်နေတော့6 level ဒါလေအရာလော်အခြေသေးဖတ်လာပါနော်ကျန်တဲ့ခေါ်နေကြီးပွေလော်ကျန်တဲ့ခေါ်နေကုလမကနေနာတော့မနော်ဒါဘွာကုလမကနေတော့လော်ချာခိုင်းနူးချိမလာငယ်ရိုင်းမနော်မစလင်မြောက်ဒီအရမဆရာမြောက်ဒီပါလေပွေရဘရဒီသမတကူလမကပါချခတာဘရဒီဖာနေတဘလေဟထောကိနာကီလောကိနေအတာအိုလော်ချာဝနိချင်လာကြရမနာအုပ်တူကနိချင်လာကြရနေအိုလေပကူလမလေပတလေပလုသုလုချွေရီဒိုဒီပါလမနာတလာတလုသုလုချွေဒီဖာနေမောရနပွေနီရပါဒီတော့ထဖထလီလေပတီထတ်တတီထလောက်လန်မောနပပွေချာညောလပါနာပွေကဲပါနာလေခင်မီမီတန်နိုင်လို့တီးရပါနဲ့ခါတော့ပြောတော့တတိရကြကဲတော့မှာကြိုက်ခွန်နေတာနတင်းနာကတင်းနာယူနာနေတာအမကကြတော့ဘောကပါနော်တက်ဆော့ဒီကော်ပြောတက်ဆော့ဒီစုပ်သိညာလာမနော်အသိညာမကွာလာနော်ဖဲမဟာဒီနေတက်ဆော့ဟူရလေတဲ့မြောင်လာနေပါသေဝတဆော့တော့မလာကျူလာအိုနေတဲ့ခပဆာနာကနေတော့ခေါညာနေစတက်ဆော့ပါဖလားခလာမနော်အတမေးပါနော်ပါဆာနာကနေမနော်အထဘူကဲတော့ဒီတော့တာမကလေလို့ကသာပါခဟာရပါနော်မင်းကလည်းပါစနေကပါတအဝါအဝါရဖြာရအောင်မြင်းမြမနာအဲကြီးကြီးတလက်ခနဲ့ကြီးတဲပြပွဲလာနာဒီစစညာတောက်ဆာမနာတဘလနဲ့ငွေကြေးတဲရခပါလေတော်ရပြည်တွင်းစစ်သမိုင်းတရှောင်းနာဖနမဆောအကျင်စစ်ကောင်စီလက်လို့ဆောရှောခဲ့ရသည့်ဒေသကိုကေမှုစစ်ထနာကြောင့်အဒေသကိုကဲမှုစစ်ထနာကြောင့်တခါလေစစ်ထနာကြောင့်ဒေသကိုလည်းအပူတွေလောက်ကိုင်းပါတော့တဲ့နော်ဒေရတကထိုခီကြီးနွေမှာတထော့တွေမှာနော် 1127 နော်အတာအော်ရေရှင်းနဲ့လေအကူတဲခါမှာနော်အကူတဲတာဝီဝဲတာအလောက်ခင်းနေအတာရှူဝဲတာတွေသမဆုံးနေအတူကြော်လေဒါစကမှာနော်နော်ဒေသစစ်ကိုထနာကြောင့်နဲ့အိုးချော်လာပြီးလောက်ကိုင်းမှာနော်တလာဖိနေမိဝလာဆုတ်တော့တလာလာအဆုတ်တော့နဘာလဲဝရဟံဒေသကွထနာကြောင့်နေကျန်တော့နေဝရတပ်ဒီနဥပတုကသာပဲသရုပ်သက်ဖဝသရုပ်သက်ဖဝရဟဲနီလာကဲနေချတော့ဘာမနောဟဲတဲ့ကွတာဖဲဟိုက်ဂင်းအတာဆာလောဘလို့တတ်ဖန်နေအတာတတ်ဒီတဲ့ရန်ဥပတုကသာဖနေလာနာဝဆနာကေဆာလာခီတူခီကျူလီ
awara thola toku bune sara le la jena fiore la masna thola nina transposu wa le le tumo sora basa ne ta di se ke ro do wa fi ta basa na thola ma pe thola thola toku bune ta di ke ra wara ne ablone kikito thashi to blonya na jana ho ne ta basa guru ra de dia tumo sora basa ne ta di awara ode ha ta di kera di do mo so ro ba da pasa ru na ora ka block kick thop le na kick thop ta chi do block do block le ora ta pasa gede gede na gede gede na ta di kera lo ta na ora bat chi ya na ke mi na le mo na pe pa di tho di wa ra de la shu sha ka ta kha na ge ne ora ta pa pho ta su ta pasa ne ta ka sa mo na wa na de le nnd nd mi ba na Liti and Elena, our dual that energy model, SSPP. And that's the one that's the last to recall Diana to go to nothing blue. And you know, come your head, do that, and head shower clay was a talent here. Blow hell on the thing about Oko car by a mana. Don't carry what T and Elena, their key in a color of Ogina. At all that can check with you that and a good Nagutal Yagutala Yamana. That's some no one I like the table mana. Then when I work with flower can and mirror and look at the day color that will brush you dinner. Sabe kitu kiji luila na sala ta ko bone chana ho da wase da duda ya tala ra wa da duda blood kick tho lwa ni chuma na chana si di lo tele bana si ho no ta te bana da pe wa da kitu kiji luya wa da sala yi na na sa tha de wa na sei ne wa wo ko ne wa da kichi wo kiji lu we na da le greni ko se ta ka pa ne ka du ji ma ka le le ha ne ka pa ho ga na le shan town ne la le clinic sa ma na juro clinic sa phi e bra juro gli thi ba ma na de clinic on na ro khoe ji de ko ra ke chin ji de wo ra ke nyaw ko sa ji ta la de pha ne mi bra ta di ta ya la wo khala na da ba sei ne ba ra lo de mo so ra si ko le so kha ne wo ra na no gi ra ba pha na cha ne ho ne lo ko wo le lo ko ne lu kha na le ta di chu ne mi ra sa ga ne de ke chin de ma gwe de ro khoe na talo lu khane ora ta di chu ta ora la na ta du ne a o a ga ta sa ga na da ta patu da na thi ba ta di o komuni da ko ne ta sa la ta ko bo ne cha na be ki ro ki ji lu ya ora sa la ta ko bo na sa ja na ro ro la mas ta sa la ta ko bo ne na ba ga le ko bi yo de ju a sa na da le ju ju do ko sa le mu thor ko pa na ota dine ruwa bona ta dine ruwa bende judo de ko judo ko ne mata no ne ota dine ruwa do le judo le gili ora mu thora ko pana ta dine ruwa not je le mu thora pana ni cha si talo na ota dine ruwa cha ne ma ge ne boyon pho ne bera a cha si a pone ba liwa je ga nyana na cho da su ba ne unir khana ta dine ruwa ta dine cha ne pone sa la ta ko bona ta dine ra ba da ni na da ba kam ne thi po ko po se bona ta ti da ba ti o a ko se ko na ata sita pada sena wa pale krat na graje no ngi to plan ani ka ne odo do ter ke la bana pa ke ter le awara do to mo soro ne awara sa ha amma sa phi ai sa ha wa ta ta di do to ke chi ne ora wa un tu se ba le ter wa ne ta shu wa da da sa ka da lo na da ki wa ro na da te pla di wa na ki wa ro na shu wa da shim na da sita na jo mo na le yamakane yamakane tale yamakane do mel dasa kare bona jane ko do do mo suru ne ta tsi so test so apu ne a so ko ta ne wona shuwara ta du mo na shuwara la ta kle ne so ko ta blo wai la na ta so pa pla jala na ta ka so ne ta so khala o pela na su bi mo dara male ko ta so chula ko mane o ke budu bura ko der ke ta bi la w